အားလုံးမင်္ဂလာခင်ဗျာကျွန်တော်တလင်းဘလော့အနေနဲ့ပြန်လည်ရွေးစလိုက်ပါတယ်ဒီနေ့မှတော့ကျွန်တော်ရှင်းပြလို့ပြောသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ YouTube ဗီဒီယိုတွေကြည့်ပြီးတော့ဘယ်လိုမျိုးပတ်စံရှာလို့ရအောင်လဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့မှတော့ sharing လုပ်ပြီးသွားမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ကျွန်တော်တို့ YouTube ကို program ဗီဒီယိုတွေ creation လုပ်ပြီးတော့ကျွန်တော် YouTube မှာဗီဒီယိုတွေတင်ပြီးတော့ပတ်စံရှာတာပေါ့နော်ပတ်စံရှာရတယ်ဒါပေမဲ့အခုကကျတော့ကျွန်တော်တို့ကဒီဗီဒီယိုတွေကိုယ်တိုင် creation လုပ်ဆရာမလိုဘူးဒီ YouTube ဗီဒီယိုတွေကြည့်ပြီးတော့ဘယ်လိုမျိုးပတ်စံရှာလို့ရအောင်လဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့မှတော့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကပထမဆုံးဗီဒီယိုသွားမလဲဆိုရင်ကျွန်တော်တို့ဒီ Play Store ကိုကျွန်တော်တို့သွားပါမယ် Play Store ကိုသွားပြီးရင်ကျွန်တော်တို့ဒီ Search ပါမှာပေါ့နော် Search ပါမှာကျွန်တော်ဥပြောသလိုလေးရိုက်ရှာပါဒီ Search ပါမှာကျွန်တော်တို့ဒီလိုမျိုး KPP တွေဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်ပါဒီလိုမျိုးလေးပေါ့နော်ဝေဒါတော့ကျွန်တော်ကအခုခရေကကျွန်တော်ကကြည့်ပြီးတော့ကြည့်နေရဖြစ်တဲ့အတွက်ဒီမှာဆိုတော့ကျွန်တော်ကဒေါင်းစရာမလိုတော့ဘူးပေါ့နော်။ Okay ဒါဆိုရင်ကျွန်တော်ဒီကောင်ကို uninstall ပြန်လုပ်ပြီးတော့ကျွန်တော်ပြန်ဒေါင်းပေးပါမယ်။ Okay ကျွန်တော်ဒီကောင်လေးကိုဒေါင်းလုပ်ဆက်လိုက်ပါမယ ဒီကျွန်တော်တို့ဒေါင်းပြီးသွားပြီဆိုရင်ဒီ app လေးကိုဒီ app လေးတက်ကိုကျွန်တော်ဝင်ပေးပါမယ် Okay ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီလိုမျိုးတွေ့အောင်ပါเนาะဒီလိုမျိုးတွေ့လို့ရှိရင်ကျွန်တော်တို့ကဒီမှာဆိုရင် language အနေနဲ့ကျွန်တော်တို့ကကိုကြိုက်တဲ့စကားပါเนาะကျွန်တော်တို့အင်္ဂလိပ်ရွေးမယ်အင်္ဂလိပ်ကိုရွေးပြီးရင်ကျွန်တော်ဒီ August 6ဆိုတာလေးကိုနှိပ်ပေးမှာပါเนาะဒီအောက်မှာကျွန်တော်တို့ save ဆိုတာလေးရှိပါတယ်โอเคだそうにကျွန်တော်ကတော့ဒီအကောင့်နဲ့ကိုတန်းဝင်သွားပြီပေါ့နော်ဒီကလေးမိတ်ဆွေကခုမှစပြီးတော့ဆော့တဲ့လူဆိုရင်တော့ကျွန်တော်အကောင့်နဲ့ကိုတန်းဝင်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုရင်ဒီပထမဆုံးကျွန်တော်ဝင်ချင်းမှသူကနေမှ Gmail နဲ့ဝင်မှလား Facebook နဲ့ဝင်မှလားဆိုတော့မေးပါလိမ့်မယ်အဲ့ဒီဆရာရင်ကိုအဆင်ပြေတိုင်းနဲ့ပေါ့နော်ကိုအဆင်ပြေတိုင်းနဲ့ဝင်ပေးလိုက်ပါဝင်ပေးပြီးလို့ရှိရင်ကျွန်တော်တို့ပထမဆုံးရောက်လာမှာဒီလိုမျိုးရောက်လာမှာဖြစ်ပါတယ်โอเคဒီလိုမျိုးရောက်လာပြီးရင်ဒီမှာကျတော့ကျွန်တော်တို့ရလာမယ်ကျွန်တော်တို့ coin နေပေါ့နော်ဒီမှာကျတော့ကျွန်တော်တို့ percentage တစ်ခုရှိတယ်ဒီမှာဆိုရင်38ရာခိုင်နှုန်းပေါ့နော်38ရာခိုင်နှုန်းဒါကြတော့ကျွန်တော်တို့ပတ်စံထုတ်လို့ရမယ်ရာခိုင်နှုန်းပေါ့နော်ကျွန်တော်တို့ခုဆိုရင်38ရာခိုင်နှုန်းရောက်သွားပြီတရားပြည့်လို့ရှိရင်ကျွန်တော်ပတ်စံစထုတ်လို့ရရဲ့ဆိုတဲ့အကြောင်းကိုသူအနေမှာရာခိုင်နှုန်းနဲ့ပြပေးထားတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ DQ ဒီဘက်ကပေါ့နော်ဒါကျွန်တော် wallet လေးကျွန်တော်တို့ပတ်စံထုတ်တဲ့နေရာပေါ့နော်ဒီကောင်ပတ်စံထုတ်တဲ့နေရာနောက်တစ်ခုကကျွန်တော်ဒီဘက်မှာကျွန်တော်တို့ဒီမှာဆိုရင်လက်ဆောင်ပုံလေးပေါ့နော်လက်ဆောင်ပုံလေးရှိတယ်ဒီလက်ဆောင်ပုံလေးကျွန်တော်ပါလဲဆိုရင်ကျွန်တော်တို့ဒီကြော်ညာလေးတွေကြည့်ရပါဘောနော်လက်ဆောင်ပေါ်လို့နှိပ်ပြီးကြော်ညာလေးတွေကြည့်မယ်ကြော်ညာလေးတွေကြည့်ပြီးကြော်ညာလေးတွေရလာတဲ့ coin ကြီးပေါ့နော် coin ကြီးကဒီမှာလာပြီးကျွန်တော်သွားပေါင်မယ်ဒီမှာ coin များလာလို့ရှိရင်ကျွန်တော်ဒီဘက်မှာ percentage တက်လာမယ် percentage တက်လာလို့တရားပြည့်သွားရင်ဒီဘက်မှာကျွန်တော်ထုတ်လို့ရမယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ကဗီဒီယိုတွေဘယ်နေသွားကြည့်မလဲပေါ့နော်ဗီဒီယိုတွေဘယ်နေသွားကြည့်မလဲဆိုရင်ကျွန်တော်တို့ဒီအောက်မှာပေါ့နော်ဒီမှာဗီဒီယိုပုံလေးပါတယ်ဒီမှာဒီဘက်ကသရှင်ပုံလေး music ပုံလေးပေါ့နော် music ပုံလေးပါပါတယ်ပါလာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဗီဒီယိုပုံလေးကိုနှိပ်ပေးရပါမယ်ဗီဒီယိုမလို့နေပြီးသွားပြီဆိုရင်ကျွန်တော်ဒီအပေါ်မှာပေါ့နော်အပေါ်မှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင် set file လေးပါတယ်ပေါ့နော် set here ဆိုတဲ့ဟုတ်ကဲ့လေပါပါတယ်ဒါလို့ကိုကခုနကကြည့်ကျင်တဲ့ဗီဒီယိုလေးမှာဘယ်ဘိုင်းကိုကြည့်ကျင်တာလဲဆိုတော့ရွေးကျင်တယ်ဆိုရင်ဒီမှာဆိုရင်သူကဒီဘေးမှာ category ဆိုတာလေးကျွန်တော်တို့ရှိရပါတော့ဒီမှာဆို category ဆိုတာလေးရှိတယ်အဲ့ဒါလေးကိုနေပြီးတော့ကိုကခုနကမျိုးသရှင်းနေဆိုရင်လေဒါဆိုရင် post တွေကိုကျွန်တော်တို့ popular ဖြစ်တဲ့ဗီဒီယိုကြည့်ကျင်တာလား music တွေလားဒီမှာ movie တွေလားကျွန်တော်ပါဒီမှာကိုကြိုက်တဲ့ရွေးလို့ရပါတော့ကိုက hip hop တွေကြိုက်တာလားဒီမှာသရှင်းပုံစံမျိုးလေးပေါ့နော်ကိုကြိုက်တာရွေးလို့ရတယ်ကျွန်တော်ကကျွန်တော်ဒီမှာဆိုရင် popular ဖြစ်တဲ့ဟာကိုကျွန်တော်ရွေးလိုက်မှာပေါ့နော်ရွေးပြီးတော့အရင်ဒီဘက်ကနေကျွန်တော်ပြောတဲ့ဒီ server ကလေးမှာကျွန်တော်တို့ရိုက်ရှာကြည့်ပေါ့နော် Okay ဒီမှာဆိုရင်သူကပါရှိလဲဆိုရင်VPN နဲ့ဆိုင်နေပေါ့နော်ကြာဆိုရင်ကျွန်တော်ဒီ VPN ကိုကျွန်တော်တစ်ချက်ပိတ်ကြည့်မယ်ခုနကမျိုးကျွန်တော်အဲ့ set ဘာမှရှာတာမရဘူးဆိုရင် VPN လေးကိုကျွန်တော်ပြောင်းကြည့်ပါ။ဒါဆိုရင်သူက VPN လေး VPN ရွေးတယ်ပေါ့နော်ဒီကောင်ကကြတော့
okay ဒီမှာဆိုရင်ဒါပြပြမခံဘူးねကျွန်တော်ရသွားပြီဗောနော်ဒီလိုမျိုးလေးအဝိုင်းလေး sub file အဝိုင်းလေးလဲလာပြီဆိုရင်ဒါရသွားပြီဗောနော်ဒီ line တိတ်မကောင်းဘောနော် line တိတ်မကောင်းတဲ့အတွက်ဒီဒီမှာ step လောက်တဲ့နေရာမှာနည်းနည်းကြာနေရယ် Okay ဒါဆိုရင်ဒီမှာကြာလိုက်ဘောနော်ဒီနေရာမှာခုနကမျိုးကိုကြိုက်တယ်ကိုကြိုက်တဲ့အဲဒီမှာရိုက်ရှာပါတော့ဘာလို့လဲဗီဒီယိုဒီကျင်တဲ့ဗီဒီယိုကသချင်းကြည့်နေတယ်သချင်းနဲ့ကျွန်တော်ရိုက်ရှာလို့ရတယ်ဒါကတော့ကျွန်တော်ကကျတော့ကျွန်တော် YouTube channel ကိုကျွန်တော်ရိုက်ရှာလိုက်တာဖြစ်ပါတယ်ကျွန်တော် YouTube channel ကိုရိုက်ရှာလိုက်တယ်ဒီမှာဆိုရင်ဒါကျွန်တော် YouTube channel ရဲ့ဟာတွေပေါ့နော်ဒီမှာဗီဒီယိုတွေအကုန်လုံးအဲအကုန်လုံးကြာလိုက်ပေါ့နော်ဒီမှာသင်ဗီဒီယိုတွေအကုန်လုံးကြာလာတယ်ဒီကောင်ဘယ်အတွက်တောင်အဆင်ပြေလဲဆိုရင်ကျွန်တော် YouTube channel ချိန်ခဲ့လို့တော်လည်းအဆင်ပြေတယ်ဒီကနေ့ပြီးတော့ကျွန်တော်တို့အဲဗီဒီယိုတွေပြန်ကြည့်လိုက်တဲ့အတွက်ကျွန်တော်ဝါဟာဝါဒူလာမယ်ဖြူဒူလာမယ်ပြီးတော့ကိုယ်နဲ့ပတ်စံလေးရမယ်ပေါ့နော်ဒီကျွန်တော်တို့ဗီဒီယိုကြည့်နေနေဒီမှာ꽌နေရတူတူအော်တိုတက်လာလိုက်မယ်ပြီးတော့ဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်ကြည့်ပြီးတော့လေ꽌နေရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တစ်ခါကြည့်ပြလိုက်မယ်ပေါ့နော်ကျွန်တော်ဒီခုနကလိုမျိုးလက်ဆောင်ဘုံလိုနှိပ်လိုက်လို့ရှိရင်ဒီလိုမျိုးလေးကြာလာလိမ့်မယ်ဒီကောင်လေးကိုကျွန်တော်တို့ကကြည့်ပြလိုက်ပေါ့နော ဒီတော့ကျွန်တော်တို့ညာလေးကိုရက်လိုက်ပါတော့ရက်လိုက်ပြီဆိုရင်ဒီမှာဆိုရင်181ဝိုင်းပါတော့ဒါပါလို့ဆိုရင်ကျွန်တော်တော့တဲ့အာဘာမတော့ VPN သုံးထားပါတော့ VPN သုံးလို့ချင်းကျွန်တော်တို့က coin ကအဲခုနလိုမျိုး coin 3000 4000အဲ့လိုမျိုးရလိမ့်မယ်ပါတော့ဒီ VPN တွေကကျွန်တော်ဘယ် VPN တွေသုံးရမလဲဆိုတာကိုကျွန်တော်အရင်ဗီဒီယိုတုန်းကကျွန်တော်ဒီမှာတင်ပြထားခဲ့ရပါတော့ဒီမှာပြန်ကြည့်လို့ရှိရင်ကျွန်တော်ရှိပါတယ်ခေကျွန်တော်ဒီ VPN တွေပါတော့ကျေပြီးဆောလဲလူရတဲ့ VPN နဲ့ကောင်းလဲဆိုတော့ကျွန်တော်တင်ပေးထားတာရှိပါတယ်။ Okay ဒီမှာเนาะဒီကောင်လေးပါကျွန်တော် YouTube channel မှာရိုက်ရှာပြီးတော့ကြည့်လို့ရပါတယ်။ VPN တွေသုံးပြီးတော့ကျွန်တော်တို့ကဒီကောင်ကြည့်မယ်ဆိုရင် coin တွေများရပါတယ်။ခုနကဒီမှာဆိုရင်38ရာခိုင်နှုန်း39ရာခိုင်နှုန်းဖြစ်သွားပြီပေါ့เนาะဒီလိုမျိုးတက်လာတယ်။အဲ့လိုတရာပြည့်သွားပြီဆိုရင်ကျွန်တော်တို့ကဒီဘက်ကပတ်စံထုတ်တဲ့ဟာလေးပေါ့เนาะပတ်စံထုတ်တဲ့ဟာလေးကိုကျွန်တော်တို့ကနှိပ်လိုက်ပါဒီပတ်သက်ထုတ်တဲ့ဟာလေးနှိပ်လိုက်လို့ရှိရင်ကျွန်တော်ကဒီမှာလောလောဆယ်အဲ 0.07 ကျွန်တော်ဒေါ်လာပဲရှိသေးတယ်ပေါ့နော်သူက 0.19 မှာကျွန်တော်ထုတ်ပြရတာပါထုတ်တဲ့ခါကျရင်လည်းဒီမှာတော့သူကကျွန်တော်ထုတ်ဖို့တော့အများကြီးပဲရွှေ့ပေးထားတယ်ဒီတိကျမှာကျွန်တော် recommend ပေးတာကတော့ကျွန်တော်ဒီ coin base နဲ့ပဲထုတ်ပေါ့နော် 0.19 ဆိုရင်ကျွန်တော် coin base နဲ့စထုတ်လို့ရပါပြီ coin base နဲ့ထုတ်တယ်လို့ရှိရင်ဒါဒီမှာ 0.19 ပြည့်သွားရင် coin base လေးကိုနှိပ်လိုက်ပါနှိပ်လို့ရှိရင်သူကဒီအပေါ်ကပေါ့နော်အပေါ်ကနေပြီးတော့သူကပြမလဲဆိုရင်အပေါ်မှန်ကြီးမီးထည့်ခိုင်းတယ်အောက်မှာကျွန်တော်ထုတ်မဲ့ amount ပေါ့နော်ထုတ်မဲ့ amount 0.19ထည့်ပေးလိုက်ရင်ကျွန်တော်ထုတ်လို့ရပါပြီထုတ်တဲ့ခါမှာကိုယ့်ရဲ့ကြီးမီးက coin base account ဖွင့်ထားတဲ့ကြီးမီးဖြစ်ပေါ်လို့ပါတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ message မှတော့ဝင်လာနိုင်မယ်ဒါပေမဲ့ပတ်စံတော့ဝင်လာမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ကြီးမီးနဲ့ coin base account အရင်ဆုံးဖွင့်ပါ coin base account ဖွင့်ပြီးသွားပြီဆိုရင်အဲ့ coin base account နဲ့ပေါ့နော်ကျွန်တော်စထုတ်လို့ရပါပြီပြော coin base account ဖွင့်လာလဲကျွန်တော်လွယ်လွယ်လေးပေါ့နော်သူပြောတဲ့အတိုင်းလေကျွန်တော်လိုက်လို့လိုက်လို့ရှိရင် coin base account လည်းဖွင့်လို့ရပါပြီပြန်တော့ကျွန်တော်ခုနဒီဗီဒီယိုလေးပေါ့နော်ဗီဒီယိုလေးကျွန်တော်တို့ကအဲဘာမှကျွန်တော်ကြည့်တာမလုပ်ဘူးပေါ့နော်ဗီဒီယိုလေးကို playlist လောက်ပြီးတော့ကျွန်တော်တို့ auto playlist လောက်ထားလိုက် auto playlist လောက်ထားရင်တော့ကျွန်တော်ရရပေါ့နော်ဒီမှာဗီဒီယိုသွားနေတဲ့ကာလပတ်လုံးသူကဒီမှာ coin တွေတော့သူတက်နေလိမ့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီအောက်ကဗီဒီယို playlist ထည့်ခြင်းဘေးကဒီအပျောက်လေး၃ပျောက်ကိုနှိပ်လိုက်ပေါ့နော်ဆက်လေး၃ဆက်ကိုနှိပ်ပြီးတော့ကျွန်တော်တို့ကလှုပ်လို့ရပါတယ်ဒီပါအားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့လေးနဲ့ကျွန်တော်တို့ပုံမှန်ဗီဒီယိုတွေ creation လုပ်ကြမလို့ပဲနဲ့ကျွန်တော်တို့ YouTube နဲ့ပတ်စံပြန်ပြီးတော့ရှာနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်